ก็ไม่มีลาวาชินทีนี้ก็รอบาบล็อกนี่ย้ายไปเลยสรุปแต่ว่าเนาะอะคู่เกมเมนคลิปนี่สรุปရှင်ตลอดมาละแท้นี่ฉิแท้นี่เล็ดลีเล็ดละละลีนี่ปะเนาะฉิตอกลีสรุปละละลีนี่โอ้อะไรโหสุขผิดจ๋าเลยปะเนาะไอ้ดอซุซุเยกูดิละแท้นี่ดิอ่ะแลโหบ่ยอมเนาะเป็ดนี่เป็ดนี่ไปสรุปไอ้มานี่ได้ตูดิอกโหลงกั่วกูซุรุยะอ๋อ ดาวสุสุสุบิมาဖြစ်ပါတယ်ချန်နယ်လေးစုပြမှာဖြစ်ပါတယ်ဒီပစ္စည်းတွေကတော့ဒါစုစုအွန်လိုင်းပေါ်မှာပေါ့เนาะတွေ့လို့ဝင်ထားတာပါအဲဆိုပိတ်တက်ကြည့်အားလုံးကြည့်ကြကြအောင်เนาะ ပထမအောင်ဆုံးအနေနဲ့ဒါစုစုအရင်ဆိုးထားတဲ့လက်သေးနေလေးတွေကိုပေါ့เนาะဒီအလက်လက်လေးတွေကိုအရင်ဖြတ်ဆက်လေးနဲ့ဖြတ်မယ်ဖြတ်တာကြတော့ပေါ့เนาะ ကလေးနဲ့လည်းဖြတ်လို့ရတယ်။ကလေးတွေလို့ခွာပြီးလက်ထဲမှာမဆုတော့ဆိတ်ရှိဘူး။ဆိတ်ရှိတော့ဒီဟာနဲ့ဒီဆက်နဲ့ဖြတ်မယ်။ဒီဟာလေးနဲ့မြန်မြန်လေးဖြတ်လိုက်ပါတော့เนาะ။အဲဆိုကြည့်ပြီးတော့ဘယ်လိုဖြတ်လဲ။ ဖြတ်တာနောက်နှစ်ချောင်းပဲကြာတော့တယ်။နောက်နေဆောင်ပြီးတော့ဒါတော့မင်းမြတ်ဖြတ်နေ။နည်းနည်းတော့ကြာတော့ဘောနော်လက်သေးဖြတ်တာတော့။အဲ့ဒါဆိတ်မရှိလို့ဒါနဲ့ဖြတ်တာ။ကဲကုစလို့ရှင့်တော့လက်သေးဆိတ်ချောင်းလုံးဖြတ်လို့ပြီးသွားပြီ။ဖြတ်လို့ပြီးသွားပြီဆိုတော့ဟိုတစ်စီးလေးနေပေါ့နော်ဒီဒီအနာသားလေးနေနေနေညင်ညာဝအောင်လို့တိုက်လိုက်ပေါ့နော်။ဒီတော့တိုက်တဲ့လို့လည်းပြီးတော့ချွန်တ
ဆိုဆိုလာလက်သေးဆိုလို့ရှင်ရဲ့လို့အချွန်လေးတွေပေါ့နော်အဲ့လိုနည်းနည်းဝိုင်းဝိုင်းချွတ်ချွတ်အရင်ကလိုချွတ်ချွတ်လေးပဲဖြစ်ဘူးအဲ့လိုနည်းနည်းလိုဝိုင်းဝိုင်းလေးနဲ့လိုချွတ်ချွတ်လေးတွေကိုတပတ်ကြရပေါ့နော်ဒါလက်သေးရှိတော့ပို့လိုက်လို့ခံစားပေါ့ကူပဲတိုက်တာဆိုင်မှာတိုက်လေရပါတယ်အိမ်မှာအဲ့လိုမျိုးအပြင်မထွက်ရတဲ့အချိန်လို့ပါလို့ကိုယ့်ကိုလှုပ်တတ်ထားတော့ပို့ပြီး
Aku lu jenis pengajian ibu, atas sendiri netai lah, kan? Oh, lantai solution, aku lu netai dia, lu mana power, lu mana nero power. Okay, jadi, aku lu netai awak siapa bisu lo? Yang ni ni sah sulai jam, kan? Tadi ya lo, please kau sulap siapa le? Tadi suruh buat lu siapa bi? Chao khan sa deo, dah liu teh lai meh, chao khan meh no. Bis tu ga suruh biwa bisu lo, aku ada jel liu go no, dah suruh wa tayang ke chang su ma su lo, apia yang ye, limo yang ye, awa yang ye, bido si yang li ye, bido bai yang li ye, suruh biwa bisu pa ne, si ma, ha ya. Cik lau. ไอ้ยาวนี้เนี่ยแน่ๆนี่เผ่อတော့ต้มข้าวเราซูတော့มาตู้เนี่ยไอ้ยาวนี้อ่ะพอละหมดเลยเนาะอ่ากูซูซูนี่ไปดิถ้าดูเนี่ยเหมี่ยวครับเนาะโอ้ซูใส่มาซูได้จ๋ามาได้ไอ้หนูก็กูซูเลยเช่ยเอาไปอ่ะครับอ่ะโปรดิวชั่นเนี่ยดาลิขนาดกูไปแล้วเนาะใช่ชอบเนาะ
Yang ni kalau solo bila bersuara, asal tak ni ne, tak kau liu, supaya macam apa ni? Two hours later. Aku ada, let's say jangan solo bila ni sih. ก็ได้จริงทีนี้ก็เดี๋ยวจะนั่งกว่าไปแล้วแต่นี่แหละก็สรุปว่าพี่สุดแล้วเชื่อเลยยี่มาเลยดิบ้างไอ้ก็รู้เลยดิสู้ๆแต่นี่สุดแล้วเราใจนี้จะจับไอ้ลุงยูนี่มาเลยนอกจากบอกเนาะไม่รู้จะใช้ดิสู้สิเช่นเดียวกันสู้ๆตั้งแต่สุดเช่นเราสู้ยามาบอกเนาะแต่ไม่รู้ยูนี่สู้สิเช่นเดียวสุดแล้วเขาสู้ๆเย่ดิจู่ๆเช่นเดียวก็มันนี่มาแล้วพี่มาไปดูยามาเลยนอกจากพี่เราหูก็รู้วิดีโอนี้ได้สิเช่นเดียวสุดแล้วเลยจำไปพี